မင်္ဂလာပါရှင်2020ပြည်နှစ်အေဘီလာ6ရက်နေ့အတွက်မိုးလေဝသနှင့်ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေ့အဖူချိန်များမှာကချင်ပြည်နယ်၊နေပြည်တော်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာအေဘီလာရဲ့ပုံမှန်အဖူချိန်တို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့စကန်နေဒါကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ရှေပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာအေပီလာရဲ့ပုံမှန်ဖူချိန်တို့ထက်2ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာအေပီလာရဲ့ပုံမှန်ဖူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့နေ့ဖူချိန်များမှာဘော်လကဲမြို့မှာ44ဒီဂရီစင်တီဂရိတ်နဲ့ချောင်းမြို့၊မင်းဘူးမြို့၊မကွေးမြို့၊အောင်လံမြို့၊တောင်ရင်ကြီးမြို့၊ကျိုးပင်ကောင်းမြို့၊ဖမ်းမြို့နဲ့လှိုင်းဘွဲ့မြို့တို့မှာ42ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမွေးရီချိန်မှာကော့တောင်းမြို့မှာ3.38လက်မှတိုင်းထွာရရှိခဲ့ပါတယ်။အမြင့်ဆုံးအပူချိန်စံချိန်တဲ့အနေနဲ့ကတော့2020ပြည်နှစ်အေပီလ5ရက်နေ့ညနေ3နာရီခွဲချိန်တိုင်းထွာချက်အရမော်လမြိုင်မြို့မှာ41.1ဒီဂရီစင်တီဂရိတ်104.2ဒီဂရီဖာရင်ဟိုက်ဟာအေဘီလာရဲ့အမြင့်ဆုံးဖူချိန်စံချိန်သစ်ဖြစ်ပါတယ်။ရခိုင်စံချိန်အောက်မှာ40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရင်ဟိုက်ဖြစ်ပြီး1998ခုနှစ်အေဘီလာ21ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနအိခွဲချိန်မိုးလေဝသကြောင့်မှာဖမ်းရရှိတဲ့ပုံအရာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော့နေပြီးကျန်မင်္ဂလာပင်လယ်အော်မှာတိမ်နှင်းငယ်ဖြစ်တော့နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းစွန်းနဲ့တောင်ပိုင်းစွန်းဒေသတွေမှာတိမ်တင်တင်ဖြစ်တော့နေပြီးကျန်ဒေသတွေမှာတိမ်နှင်းငယ်ဖြစ်တော့နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာလေပြင်းရယောနေနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော့နေပြီးကျန်မင်္ဂလာပင်လယ်အော်မှာတိမ်နှင်းငယ်ဖြစ်တော့နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာတင်တင်ရှိပါမယ်။လှိုင်းမြင်မှာမြမကံရံတစ်ဆောင်နဲ့ကမ်းလွန်မလဲပင်တို့မှာ3ပေမှာ6ပေကမ်းရှိနိုင်ပါတယ်။မနက်ပြန်တဲ့နေ့အထိခမန်းဆက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာခွက်ကြားမိုးထစ်ကြောင်ရွာနိုင်ပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့ပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
နေပြည်တော်နဲ့အနီးတစ်ပါးအတွက်မနက်ဖြန်နဲ့ဒီခမန်းချက်မှာတိမ်တိမ်တိမ်ဖြစ်တော်မူအမြင့်ဆုံးဘူချိန်မှာ40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်အနီးတစ်ပါးအတွက်မနက်ဖြန်နဲ့ဒီခမန်းချက်မှာလည်းတိမ်တိမ်တိမ်ဖြစ်တော်မူအမြင့်ဆုံးဘူချိန်မှာလည်း40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ပါးအတွက်မနက်ဖြန်နဲ့ဒီခမန်းချက်မှာလည်းတိမ်တိမ်တိမ်ဖြစ်တော်မူအမြင့်ဆုံးဘူချိန်မှာလည်း40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်အနေနဲ့ကတော့တနင်္သာရိုင်တိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးဆက်လက်တချုံရွာနိုင်ပါတယ်။အချိန်အခါမို့မိုးရွာနိုင်ပြီသတိပေးချက်ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တန်းတော်ချက်များအရအနောက်ဘက်မှရွေးရှားလာတဲ့လေဝင်လိုင်းများရဲ့အချိန်ကြောင့်9ရက်4လ2020ရက်နေ့မှာ11ရက်4လ2020ရက်နေ့အတွင်းနေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျကျမိုးထချုံရွာနိုင်ပါတယ်။အကြံပြုချက်ပြည်သူများအနေဖြင့်အချိန်အခါမှမိုးရွာခြင်းနဲ့အတူလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထချုံခြင်းမိုးကြိုးပစ်ခြင်းတရားစီးဖတ်ခြင်းနဲ့မိုးသီးကျခြင်းစတဲ့မိုးလေဝသပစ္စည်းများဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနိုင်ပါယံအကြံပြုအပ်ပါတယ်ရှင်။